မင်္ဂလာပါရှင်ဒီနေ့တော့ကျမနဲ့အတူတူ Safari World ကိုလိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ဒီနေရာလေးကတော့ ticket ဝယ်တဲ့နေရာလေးပါရှင် ticket ဝယ်တဲ့အခါမှာလဲလူကြီး fees နဲ့ကလေး fees နဲ့မတူပါဘူးရှင်ကျမတို့အဖွဲ့ကတော့ full package ကိုရွေးလိုက်တာမို့လို့လူကြီးတဦးကို1850ဘတ် full package ကိုယူလိုက်တာဖြစ်ပါတယ်ရှင် full package ကိုယူလိုက်ပြီဆိုလို့ရှိရင်ကတော့သူက Safari World ရော Marine Park ရောနှစ်ခုလုံးကိုလဲလို့ရတဲ့အပြင်ဒီထဲမှာ buffet တွေလည်းပါတာဖြစ်ပါတယ်ရှင် full package ကိုကမယူခြင်းဘူးဆိုလို့ရှိရင်လည်းရပါတယ်ရှင်ဒါဆိုလို့ရှိရင်ကတော့ဈေးနှုန်းကတော့တစ်မျိုးဖြစ်သွားမှာပေါ့နော်ဈေးနည်းနည်းလျော့သွားပါလိမ့်မယ်ရှင်ကိုက buffet ကိုဖြုတ်ချင်တယ်ဆိုလို့ရှိရင် buffet မပါတဲ့ package ကို ticket ကိုဝယ်လို့ရပါတယ်ရှင်ကျမတို့ရောက်တဲ့အချိန်က7 နာရီဖြစ်နေတာဖြစ်တဲ့အတွက်ကျမတို့အရင်ဆုံး elephant show ကိုအရင်ကြည့်ရပါတယ်ရှင်ကျမတို့သွားတဲ့နေ့မှာကြတော့ show ပွဲပေါင်း9ပွဲပါဝင်တဲ့နေ့ဖြစ်နေတာဖြစ်ပါတယ်ဒါပေမဲ့လည်းကျမတို့ show ပွဲ9ပွဲလုံးကိုမကြည့်နိုင်ပါဘူးရှင်ဘာလို့လဲဆိုတော့ show ပွဲအချိန်တွေကလေတစ်ချိန်နဲ့တစ်ချိန်ထပ်နေတာလည်းရှိတယ်ဒါမှမဟုတ်လို့ရှိရင်တနေရာနဲ့တနေရာသွားဖို့ show ပွဲက15မိနစ်ပဲအချိန်กว่าဟာတာကြောင့်မို့လို့သွားရတာအခက်ခဲဖြစ်လို့ဖြစ်နေတာလဲတကြောင်ပေါ့နော်အဲဆိုတော့တနေကုန်လုံးကိုကျမတို့ show ပွဲ9ခုလုံးကြည့်ဖို့ဆိုတာမဖြစ်နိုင်ပါဘူးရှင်အဲ့တော့ကျမအကြံပြုပေးချင်တာက Bangkok Safari World ကိုသွားမယ်ဆိုလို့ရှိရင် full package မယူလဲရပါတယ်ရှင်ကိုကြည့်ချင်တဲ့ show ပွဲလေးတွေကိုရွေးပြီးကြည့်ရင်လည်းရပါတယ်ရှင်ကျမတို့အဖွဲ့ကတော့ကလေးတွေရောတက်ကြီးရွယ်အိုတွေရောပါတာကြောင့်မို့လို့ show ပွဲ9ပွဲမှာ4ပွဲပဲကျမတို့ကြည့်နိုင်ခဲ့ပါတယ်ရှင်အခုဒီမှာဆိုလို့ရှိရင်ကျမတို့မျိုးမြောက်ကလေးတွေနဲ့တွဲပြီးလဲဓာတ်ပုံရိုက်လို့ရတယ်ငှက်ကလေးတွေနဲ့တွဲပြီးရိုက်ချင်လည်းရတယ်ကြားလေးတွေနဲ့တွဲပြီးရိုက်ချင်လည်းရတယ်ဒီလိုဓာတ်ပုံရိုက်တာလေးတွေကကြတော့တဦးကိုဘတ်900ကျပ်ပေးရပါတယ်ရှင်ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကိုကြည့်ခြင်းအပြင် Safari World တွားခြင်းသူများအတွက်အထောက်အကူတစ်ခုရမယ်လို့ယုံကြည်ပါတယ်ရှင်